ရခိုင်ပြည်နယ်ရဲ့နိုင်ငံရေးပြဿနာကိုစစ်ရေးအရမဖြေရှင်းပဲနှစ်ဖက်တွေ့ဆုံညှိနှိုင်းအဖြေရှာကြရန်ဘူတီတောင်မြို့ကန်တို့ကဒဂရောဆန္ဒပြတောင်းဆိုမှုတစ်ခုကိုဇွန်လ10ရက်နေ့ကဘူတီတောင်မြို့မှာပြုလုပ်ခဲ့ပါတယ်။အဆိုပါဒဂရောဆန္ဒထုတ်ဖော်မှုကိုကိုမင်းသိန်းစံဆိုသူမှဇွန်လ10ရက်ယနေ့နနက် 8:00 မှစပြီး 9:00 အချိန်ထိဘူတီတောင်မြို့ကိုလှည့်လည်ကဒဂရောဆန္ဒပြကြွေးကြော်တောင်းဆိုခဲ့တာဖြစ်ပါတယ်။ဆန္ဒထုတ်ဖော်တာနဲ့ပတ်သက်ပြီးကိုမင်းသိန်းစံကအခုလိုပြောပါတယ်။ဆန္ဒထုတ်ဖော်တောင်းဆိုရမှာရခိုင်ပြည်နယ်ရဲ့နိုင်ငံရေးပြဿနာများကိုစစ်ရေးအရာအဖြေမရှာဘဲနှစ်ဖက်လက်နက်ကိုင်အဖွဲ့များအနေနဲ့တွဲဆောင်ဆေးဆက်ညှိနှိုင်းဆွေးနွေးခြင်းဖြင့်အဖြေရှာကြရန်တိုက်ပွဲကာလအတွင်းလူအခွင့်အရေးချိုးဖောက်နေမှုများအားရပ်တန့်ပေးပြီးချိုးဖောက်သူများကိုတရားဥပဒေအရပြတ်သားစွာအရေးယူဆောင်ရွက်ရန်တိုက်ပွဲရှောင်ဒုက္ခသည်များမူလနေရပြန်လည်သွားရောက်ပြီးအေးချမ်းစွာနေထိုင်နိုင်ရန်နဲ့ဆုံးရှုံးနစ်နာမှုများကိုမူလအတိုင်းပြန်လည်ပေးအပ်ရန်ရင်းကိစ္စရများကိုပြည်ထောင်စုနှင့်ပြည်내အစိုးရမှတာဝန်ယူဆောင်ရွက်ပေးရန်အစားရှိတဲ့အချက်များအပါအဝင်အချက်9ချက်ကိုထည့်သွင်းတောင်းဆိုကြွေးကြော်ခဲ့တာဖြစ်ပါတယ်ရခိုင်ပြည်နယ်တွင်မြို့နယ်6ခုမှာတိုက်ပွဲများဖြစ်ပွားနေမှုကြောင့်နေစဉ်စစ်ဘေးဒုက္ခသည်များတိုးလာခဲ့ရာရင်းတို့ရဲ့အစားအသောက်ရေးနေထိုင်ရေးများမှလည်းအခက်အခဲဖြစ်ပေါ်နေတာဖြစ်ပါတယ်